ချမ်းပြည်နယ်ဟာမြန်မာနိုင်ငံရဲ့တိုင်းနယ်ပြည်နယ်14ခုထဲမှာအကြီးဆုံးဧရိယာအကျယ်ဆုံးပြည်နယ်တစ်ခုဖြစ်ပြီးတော့တနည်းထက်တနည်းဖွံ့ဖြိုးတိုးတက်နေတဲ့ပြည်နယ်တစ်ခုပဲဖြစ်ပါတယ်။ချမ်းပြည်နယ်ရဲ့ဒေသတစ်ခုဖြစ်တဲ့အင်းလေးဒေသဟာဆိုရင်လည်းနှစ်စဉ်ကမ္ဘာလှည့်ခရီးသည်ပေါင်း32,000ကျော်အမြဲတမ်းလာရောက်လည်ပတ်လည်ရှိတဲ့ထင်ကြရနေရာဒေသတစ်ခုဖြစ်ပြီးတော့အင်းလေးကန်အနောက်ဖက်တောင်တန်းတွေပေါ်ကရွာလေးတွေမှာတော့ကျန်းလူမျိုးတောင်ရိုးတိုင်းရင်းသားတွေနေထိုင်ကြပါတယ်။တောင်ယူတိုင်းရင်းသားတွေဟာတောင်ပေါ်ဒေသတွေမှာတောင်ရဆိုင်ပြိုးရေးလုပ်ငန်းကိုအဓိကထားလုပ်ကိုင်ရရှိပြီးတောင်ပေါ်ဒေသဖြစ်တဲ့အတွက်လမ်းမဆက်သွေးအင်မတန်ခက်ခဲပြီးပညာရေး၊လူမှုရေး၊ကျန်းမာရေးအဖက်ဖက်ကနှိမ့်ကြလျက်ရှိတဲ့တောင်ပေါ်ဒေသတွေပဲဖြစ်ပါတယ်။ထို့အခက်အခဲများကြောင့် Coca-Cola ကနေစပွန်ဆာပြုလုပ်ပြီးတော့ Korea Green Foundation နဲ့ Kalyana Mitra Foundation တို့ပူးပေါင်းပြီးတော့ကတ်ဆောင်အသုပ်ပြုနိုင်တဲ့ community center တခုကိုဝါကြီးမြောင်ကြီးရွာမှာစတင်ပြီးတော့တည်ဆောက်နိုင်ခဲ့ပါတယ်။ community center ကိုအလျားပေ60အနံပေ40နဲ့တည်ဆောက်ထားပြီးတော့ဒီသားထွက်ကုန်ကျန်းပစ္စည်းတွေဖြစ်တဲ့ဝါနဲ့မြေကြီးကိုအဓိကအသုံးပြုထားတာပဲဖြစ်ပါတယ်။အဆောက်အဦခိုင်ခဲ့စေရန်ဝါများအားပိုးသတ်အသုံးပြုပြီးတော့တန်ကြောင်းများလည်းဝါအတွင်းထည့်သွင်းရုံနဲ့ကတည်ဆောက်ထားပါတယ်။အမှုများစနစ်တကျတက်စင်ပြီးနောက်အဆောက်အဦနေရာတွေကိုရေသားနဲ့ကောက်ရိုးတွေနဲ့ကတော့ပြုပြီးတော့တည်ဆောက်တဲ့အခါမှာတော့ကြည်ရမှာ community center လေးတစ်ခုပေါ်ပေါက်လာပါတယ် community center လေးပေါ်ပေါက်လာတဲ့အတွက်ကြည်ရရရေးရရေးကိစ္စတွေမှာစီဝေခန့်မှအဖြစ်အသုံးပြုနိုင်တယ်လို့ကလေးတွေရဲ့စာသင်ကျောင်းအဖြစ်လည်းအသုံးပြုလာနိုင်မှာဖြစ်ပါတယ်။ကြည်ရကိုလာရောက်လည်ပတ်တဲ့ကဘာလက်ခီးသွားတဲ့အနေနဲ့လည်းလာရောက်တဲ့ကိုအားယူနိုင်မှာဖြစ်ပြီးဒေသခံတောင်သူများအနေနဲ့ဒေသထွက်ကုန်တွေကိုရောင်းချရင်ဝင်ငွေရရှိလာနိုင်မှာပဲဖြစ်ပါတယ်။2019ခုနှစ်နိုဝင်ဘာလ25ရက်နေ့မှာတော့ community center လေးကိုဒေသခံပြည်သူများနဲ့တာဝန်ရှိသူများကနေပြီးတော့ဝါပြင်းမြောင်ကြည်ရမှာအောင်မြင်စွာဖွင့်လှစ်နိုင်ခဲ့တာပဲဖြစ်ပါတယ်။ဒါကြောင့်အင်းလီဒေတာပတ်ဝန်းကျင်မှာရှိတဲ့တောင်ပေါ်ဒေတာရွာလေးတွေမှာယခုလိုပဲဒေတာထွက်ကုန်ကျများအသုံးပြုပြီးတော့ community center လေးအမြောက်များပေါ်ပေါက်လာမယ်ဆိုရင်တော့